အားလုံးပဲမင်္ဂလာပါကျွန်တော်တော့စီတူပိုင်းပါဒီသင်ခန်းစာမှာကျွန်တော်တို့ Python programming ရဲ့အခြေခံရေးထုံးရင်းနည်းလေးတွေကိုကျွန်တော်စပြီးတော့သင်ပေးမယ်အဲ့တော့ first program ပေါ့ကျွန်တော်တို့ရဲ့ Python first program ပြီးခဲ့တဲ့သင်ခန်းစာအထိကတော့ကျွန်တော်တို့ကနော်ကျွန်တော်တို့ Python ကုတ်တင်ရေးဖို့အတွက်လိုအပ်တဲ့ software တွေ install လုပ်တယ်ပြီးရခါကျရင်Python 3 interpreter ကို install လုပ်တယ်ပြင်ဆင်တော့မှရှိသေးတယ်အခုမှစပြီးကျွန်တော်ရေးမယ်အခုမှစပြီးကျွန်တော်ကုတ်ကိုစပြီးတော့သင်မယ်ပေါ့နော်ပထမဆုံးကျွန်တော်ဒီမှာစပြီးတော့ကျွန်တော်တကြောင်ရေးထားတယ် hello.py ဆိုပြီးတည်ဆောက်ထားတယ်ကျွန်တော်ရဲ့ Python lesson ထဲမှာအဲ့ဒီထဲမှာ print ဆိုပြီးတော့စာကြောင်းတကြောင်ရေးထားတယ်အဲ့ဒီထဲမှာလက်သေးကွင်းဖွင့်ပိတ်နဲ့ hello world ဆိုပြီးတော့ကျွန်တော်ရေးထားတယ်ဒီ hello world လေးမှာကျွန်တော်မျက်တောင်ဖွင့်ပိတ်လေးရေးထားတာကိုမိတ်ဆွေတို့သတိထားမိမယ်ထင်တယ်အဲ့ဒီမျက်တောင်ဖွင့်ပိတ်ထဲမှာကျွန်တော်တို့ပေါ်စေခြင်းတဲ့စာသားကိုကျွန်တော်တို့ထည့်ရတယ်ဒါကိုကျွန်တော်တို့ string လို့ခေါ်တယ်နော် string ဆိုတာ character sequence ပဲ character တစ်ခုချင်းစီဆိုတာ h တို့ a တို့ b တို့ဆိုတာ character တစ်ခုချင်းစီအဲ့ဒါတွေကိုကျွန်တော်တို့ကစုစည်းထားတာကို string လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ပေါ်စေခြင်းတဲ့ string ကိုကျွန်တော်တို့ဒီမျက်တောင်ဖွင့်ပိတ်ထဲမှာထည့်မယ်ထည့်ပြီးပြီဆိုတာနဲ့ကျွန်တော်တို့ကဘာလဲဆိုရင် print function ကိုသုံးပြီးတော့ကျွန်တော်တို့ကရေးမယ်ဟုတ်ပြီနော်အဲ့လိုရေးတဲ့အခါမှာကျွန်တော်တို့ကဒီမှာအနောက်မှာ semicolon ခံစရာမလိုပါဘူး Python programming မှာတခြား programming language တွေမှာ statement တစ်ချောင်းဆုံးသွားပြီဆိုရင် semicolon ခံဖို့လိုပင်မဲ့ Python programming မှာမလိုဘူးမှာ JavaScript တို့ဘာလို့မှလိုတယ် Java တို့မှာလိုတယ် C နော်လိုတယ် C++ တို့မှာလိုတယ်သို့တော်လည်း Python မှာမလိုဘူး Python မှာ statement တစ်ချောင်းဒီနော်semicolon ခံစရာမလို statement နောက်တစ်ချောင်းရောက်သွားပြီဆိုရင်လည်းကျွန်တော်တို့ကတကယ်မှအောက်မှာပဲကျွန်တော်တို့ဆင်းရေးလေးရှိရယ်သူ့နောက်မှာရေးလေးမရှိဘူးဒီမှာ print ဆိုပြီးတော့ hello world နဲ့နောက်တစ်ခုကကြတော့nice to meet you နဲ့ကျွန်တော်ရေးချင်တယ်ပေါ့ဒီနောက်မှာ print ဆိုပြီးတော့ nice to meet you ဆိုပြီးကျွန်တော်ရေးမယ်ပေါ့နော်ဒီလိုမျိုးရေးလေးမရှိဘူးတခြား programming language တွေမှာဆိုတော့ကျွန်တော်တို့ဒီနောက်မှာ semicolon လေးခံပြီးတော့နောက်တစ်ချောင်းရေးအမှားမပြဘူးသို့တော်လည်း Python မှာတော့အမှားပြတယ်ဘာဖြစ်လို့လဲဆိုတော့ကြတော့ကျွန်တော်တို့က Python မှာ statement တစ်ချောင်းပြီးသွားပြီဆိုတော့အဲ့နောက်မှာဘာမှကန့်မလိုက်လာတော့ပဲねကျွန်တော်တို့နောက် statement တစ်ချောင်းရေးချင်တယ်ဆိုရင်နောက်တစ်ချောင်းဆင်းပြီးတော့ရေးရတယ်အဲ့တော့ဒီမှာ statement တစ်ချောင်းရေးပြီးသွားပြီ print ဆိုပြီးတော့ရေးပြီးသွားပြီနောက် statement တစ်ချောင်းရေးချင်တဲ့အတွက်ကျွန်တော်တို့အောက်တစ်ချောင်းဆင်းပြီးရေးရတယ်ကျွန်တော် control s နဲ့စေမယ်အပေါ်ဟာကိုကျွန်တော် hello လို့ပဲရေးလိုက်မယ်အပေါ်ဟာကို hello အောက်က nice to meet you နော်အဲ့တော့ကျွန်တော် Python interpreter ကိုကျွန်တော်ရဲ့ hello.py ကိုကျွန်တော်တို့ run ပေးပါလို့ပြောမယ် Python interpreter ကိုကျွန်တော်ခေါ်လိုက်မယ် Python HTML လို့ hello.py ကိုကျွန်တော်တို့ run ပေးမယ်လို့နော်အဲ့တော့ hello.py နော်အဲ့ဒီကညာဒီမှာကြီး Python interpreter console မှာကျွန်တော်တို့အဖြေပြပေးတယ် hello ရဲ့ nice to meet you ရဲ့ဆိုပြီးတော့စာကြောင်းနှစ်ကြောင်းထွက်တယ် hello ကဘာကြောင့်အရင်ထွက်တာတော့ nice to meet you ကဘာလို့နောက်မှထွက်တာတော့ကျွန်တော် programming ဆိုတာ line by line အလုပ်လုပ်ပါတယ်အဲ့တော့ line နံပါတ်1မှာ hello ရင်ထုတ်ထားတဲ့အတွက် line နံပါတ်1က hello ကထွက်ပြီးတော့ nice to meet you ကဒုတိယအကြောင်းမှာထုတ်ထားတဲ့အတွက်ဒုတိယအကြောင်းမှာထွက်တယ်အဲ့တော့ဒီဟာကိုကျွန်တော်တို့အပေါ်ကိုသွားပြီးတော့တင်လိုက်မယ်နော် hello နောက်မှရေးတယ် nice to meet you ကိုကျွန်တော်တို့အရင်ရေးလိုက်မယ်အဲ့ဒါပြီးပြီဆိုရင်ကျွန်တော် control s နဲ့ဆေ့ပြီးတော့ကျွန်တော်ပြန်ပြီးတော့ run ကြည့်လိုက်တဲ့အခါကျရင် nice to meet you ဆိုတာအရင်ထွက်ပြီးတော့ hello ဆိုတာနောက်တစ်ကြောင်းမှာထွက်တယ်တွေ့ရနိုင်မယ်ဟုတ်ပြီနော်အဲ့တော့ကျတော့ကျွန်တော်တို့သိထားမှာ line 3 line ရှိရဆိုရင်ပထမဆုံးတွေ့တဲ့ line ကိုအရင်အလုပ်လုပ်တယ်ဒုတိယမှာလုပ်တယ်တတိယနောက်ဆုံးမှာအလုပ်လုပ်တယ်အဲ့ဒါကတော့ကျွန်တော်တို့တစ် line ချင်းစီကိုကျွန်တော်တို့ Python interpreter ကနေဖတ်ပြီးတော့အလုပ်လုပ်တဲ့ပုံစံဟုတ်ပြီနော်ဒါဆိုမိတ်ဆွေတို့သိသွားပြီဒါဆိုရင်ကျွန်တော်တို့ Python program ဒီ line by line အလုပ်လုပ်တယ်ဆိုတာသိသွားပြီတခုသတိထားမှာကျွန်တော်တို့ statement တွေကိုရေးတဲ့အခါကျရင်ねမလိုအပ်ဖဲနဲ့ကျွန်တော်တို့က Python မှာ intent လုပ်ပြီးရေးတယ်မရှိဘူးဥပမာပေါ်ကျွန်တော်ကဒီမှာကြည့်နော်နှစ်ကြောင်းရေးတယ်ပေါ့နော်နှစ်ကြောင်းရေးဒုတိယ hello nice to meet you ကျွန်တော်ကမလိုအပ်ဖဲနဲ့ကျွန်တော် space လေးချပြီးတော့ intent လုပ်လိုက်တယ်အထဲကိုနည်းနည်းလေးခြိုင်ပြီးရေးလိုက်တယ်တခြား programming မှာအဲ့ space လေးတစ်လုံးကပြဿနာမရှိပေမဲ့ Python မှာတော့ပြဿနာရှိတယ်အဲ့လို intent လုပ်ပြီးတော့ရေးလိုက်ပြီဆိုတာနဲ့ကိုကျွန်တော်တို့ကဒီမှာသွားပြီးတော့တစ်ချက်ကြည့်အောင်နော်အဲ့ဒါစတက်တော့မယ်နော်ဘာလို့ပြလဲဆိုရင် indentation error လို့ပြတယ်နော် unexpected indent တဲ့နော်မထင်မှတ်ထားဘူးသူမမျှော်လင့်ထားတဲ့ indent ကြီးကိုတွေးလိုက်ရတယ်နော် indent လောက်ထားတာတွေ့ဟုတ်ပါတယ်ကျွန်တော်တို့က indent ကိုမသုံးဘူးတော့မဟုတ်ဘူးကျွန်တော်တို့က indentation ကိုနောက်ပိုင်းမှာသုံးမယ်သို့တော်လည်းကျွန်တော်တို့က indentation ကိုကျွန်တော်တို့ code level တွေသတ်မှတ်တဲ့အခါမှာသုံးနိုင်မယ်နော် code တွေကို block လုပ်ချင်တဲ့အခါမှာ code အစုအဝေးတွေ group လုပ်ချင်တဲ့အခါမှာကျွန်တော်တို့သုံးတယ်သို့တော်လည်းကျွန်တော်တို့အခုလောလောဆယ်ကတော့ကျွန်တော်တို့ကဒီ statement အကြောင်းကိုကျွန်တော်ရေးတဲ့အခါကျရင်တစ် line ပြီးတစ် line ရေးမယ်မလိုအပ်ဖဲနဲ့ကျွန်တော် internet နေကျွန်တော်တို့ကအထဲကိုခြိုက်ပြီးတော့မရေးဘူးလိုအပ်တဲ့ခါကျရင်ကျွန်တော်သင်ပေးမယ်ဘယ်ချိန်ကျရင်ကျွန်တော်ခြိုက်ပြီးသုံးရမလဲဆိုတော့သင်ပေးမယ်နောက်ပိုင်းif statement တွေတို့ဘာတွေတို့လာတဲ့ခါကျရင်เนาะအဲ့ဒီခါကျရင်ကျွန်တော်တို့
လိုအပ်တဲ့အခါဆိုရင်ကျွန်တော်သိမယ်အခုလောလောဆယ်ကတော့ကျွန်တော်တို့စီမင်းရပါတော့ line by line ရေးမယ်ပြီးတဲ့အခါကျရင်မလိုအပ်ဘဲနဲ့ intern လုပ်ပြီးတော့မရေးဘူးဟုတ်ပြီနော် okay အဲ့တော့စီမင်းတစ်ခုရှိသွားပြီ line by line ရေးရမယ် intern လုပ်ပြီးမရေးရဘူးပြီးနောက်တစ်ခုကကျတော့အနောက်မှာသွားပြီးတော့မရေးရအောင်နော်အနောက်မှာသွားပြီးမရေးဘူးဆိုတာဒီလိုမျိုးကျွန်တော်တို့တစ် line ပြီးတယ်ဒီနောက်မှာကျွန်တော်တို့ဆက်ပြီးတော့ရေးလေမရှိဘူး Python programming မှာအဲ့တော့ကျွန်တော်ပြန် run ပြမယ်နော်အနောက်မှာထားပြီးတော့ရေးလိုက်တဲ့အခါကျရင်လည်းဒီမှာ error ဖြစ်သွားတာဟုတ်ပြီနော်အဲ့တော့ဘာ error လဲဆိုရင် syntax error တဲ့နော် syntax error ဆိုရေးတုံးရေးနည်းမှားတာကိုပြောတာ syntax error ဒီရေးတုံးရေးနည်းမှားတာအဲ့တော့ Python programming မှာဒီလိုမျိုးရေးတုံးရေးနည်းမရှိဘူးအဲ့တော့ line by line ရေးမယ် indent လုပ်ပြီးမရေးဘူးပြီးရင် statement တစ်ခုရဲ့အနောက်မှာနောက် statement တစ်ခုကိုကျွန်တော်တို့ကကတ်ပြီးတော့မရေးဘူးနော်ဒီ print ဆိုတဲ့ statement တစ်ခုပြီးသွားပြီအဲ့နောက် statement ကိုကျွန်တော်တို့ကဒီလိုမျိုးတန်းပြီးတော့စက်တိုင်းမရေးဘူးဟုတ်ပြီနော်တစ် line ဆုံးသွားပြီဆိုတာနဲ့ကျွန်တော်တို့အောက်တစ်ချောင်းကိုဆင်းရတယ်နော်အဲ့လိုမျိုးတတိယ line ရေးခြင်းနဲ့ဒီနောက်မှာကျွန်တော်တို့ထပ်ပြီးတော့ရေးမလားဒီလိုမျိုးမရေးဘူးတတိယ line ရေးခြင်းနဲ့ဆိုတော့အောက်တစ် line ဆင်းပြီးရေးမယ်ဒီကညကျွန်တော်ကဗာလဲဆိုရင်my name is Situ Pai ပေါ့နော် my name is Situ Pai ဆိုပြီးကျွန်တော်ရေးလိုက်တယ်ဟုတ်ပြီ3 line ရေးတာမှန်တယ်ဒီတိုင်းဆိုရင်ကျွန်တော်တို့အလုပ်လုပ်တယ်အဆင်ပြေပြေနဲ့အလုပ်လုပ်နိုင်တယ် Python interpreter ကိုပြန်ပြီးတော့ run ခိုင်းလိုက်မယ်3ချောင်းထွက်တယ် hello ရဲ့ nice to meet you ရဲ့ my name is Situ Pai ဆိုပြီးတော့ထွက်တယ်ကျွန်တော်ရေးထားတဲ့ code တွေကမှန်တယ် line by line လုပ်တယ် intern မလုပ်ထားဘူး intern မလုပ်ထားတဲ့အတွက် error မတက်ဘူးပြီးရင်အနောက်မှာကျွန်တော်တို့ code တွေကိုသွားပြီးတော့ရေးထားအောင်ဟုတ်ပြီနော်အဲ့တော့ပထမဆုံးကျွန်တော်တို့စီမင်း3ခုရှိရယ်အဲ့တော့မိတ်ဆွေတို့ဒါကိုနားလည်မယ်လို့ထင်တယ်အနောက်မှာ semi colon နဲ့ခံလေမရှိဘူးဟုတ်ပြီနော်အဲ့တော့နောက်သင်ခန်းစာမှာကျွန်တော်တို့ Python မှာ comment တွေဘယ်လိုမှတ်လဲဆိုတာကိုကျွန်တော်ပြပေးပါမယ်